မြို့သူများရှင်ကြားပြည်နယ်ကိုရောက်ရှိနေတဲ့ကျမတို့အဖွဲ့သားတွေဟာကြားပြည်နယ်ရဲ့ဒေသတရဘဟုတုတမြားနဲ့အတူကြားပြည်နယ်အတွင်းမှာရှိတဲ့အလှပအခြေခံအနေအများကိုမြို့သူများအတွက်ကြိုးစားရိုက်ကူးတင်ဆက်ပေးလျက်ရှိနေပါတယ်။ကြားပြည်နယ်ကိုရခိုင်ကဝေတောင်ပြည်လို့ခေါ်ဆိုခဲ့ပြီးခင်ရဝတီပြည်လို့လည်းခေါ်ဆိုခဲ့ပါတယ်။ဒီကနေ့မှာတော့လိုက်ကောမြို့နယ်စစ်တပ်မှန်ခန့်အကွာမှာတည်ရှိတ
ဒီနေ့ပါဆိုလို့ရှိရင်တော့ဒီမော်ဆူမြို့မှာဘယ်လိုနေရာတွေတားနေရာစိတ်ဝင်စားစရာကောင်းအကြောင်းအရာများကိုမြို့ရဲ့တင်ပြချိုးဆိုင်ကိုတင်ဆက်ပေးနေရဖြစ်ပါတယ်။ဒီကနေ့ပါဆိုလို့ရှိရင်တော့ဒီမော်ဆူမြို့မှာဘယ်လိုနေရာတွေတားနေရာစိတ်ဝင်စားစရာနေရာတွေတားဖြစ်မလဲဆိုတဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေ့ရလေ့လာမှာဖြစ်ပါတယ်ရှင်။အဲဒါကြောင့်မြို့ရဲ့တင်ပြချိုးဆိုင်ကိုစလ
ထွေသားများလက်စတဲ့အလေးနှုတ်အေးကိုထိတွေ့ခန်းဆိုင်နေလမ်းဘေးဝဲရာမှာတဘဝရှုခင်အလှပများကိုငေးမောမီထိပွင့်ကံတော်ကိုပထမဆုံးသွားရောက်ခဲ့ပါတယ်ထိပွင့်ကံဟာတာနာမြေပရဝင်အတွင်းမှာတည်ရှိပြီးတော့ကံတော်အလျာ ရခုမြင့်တွေ့နေရတဲ့ထိပုံစံတင်းတို့များဟာတထောင်ဒါမှမဟုတ်2000ခန့်ကျပြန့်ပြီမဲ့လေရေထဲမှာရှိတဲ့တင်းတို့ထုတဲ့ပမာဏဟာကားကြီးတစ်စီးဒါမှမဟုတ်နှစ်စီးတိုက်စားရှိတယ်လို့လည်းသိရပါတယ်။မြို့သူများရှင့်မြို့သူများအခုမြင့်တွေ့နေရတာတော့ဒါထိပုံကံဖြစ်ပါတယ်။ကြားပြင်းနဲ့ဒီမော်စုံမျိုးရောက်တဲ့လူတိုင်းဒီထိပုံကံတော့မဖြစ်နေလာကြပါရဲ့ရှင့်။ ဒီပွင့်ကံဒီမှာဘေးမှာတော့ဒီမှာသစ္စာကံရှိရယ်ဟုတ်ပါမှာတော့ကျွန်တော်တို့ဖိုတိုလော့ကံရှိရယ်လို့သိရပါတယ်ရှင့်မြို့သူများရှင်ကြားတိုင်းသားလူမျိုးတွေကတော့ဒီထိပွင့်ကံကိုကျွန်တော်တို့မိချောင်းကြီးကူရော့ကံပြီးတော့ဘုတ်တလော့ကံလို့လည်းခေါ်ဆိုကြရလို့သိရပါတယ်ဒီထိပွင့်ကံမှာရှင်းရခင်တော့အတွင်းမဲ့တော့ညီမလက်သမီးခုနှစ်ဖော်ရေကစားခဲ့တဲ့နေရာလို့လည်းတမန်ထောက်ထားများသိရပါတယ်ရှင့်ဒါကြောင့
ဒီမှာဆိုလို့ရှင့်လေကျွန်တော်တို့ခီးသွားအဲ့တဲ့အများကြီးဒီမှာဒီဘွဲကံကိုလာရလဲပတ်ကြတွေ့ရတယ်ရှင့်ကျွန်တော်ဒီခီးသွားအဲ့ထက်အနေနဲ့လောက်မေးကြည့်လိုက်အောင်မယ်နော်ဟုတ်ကဲ့အနေတော့ရေမင်္ဂလာပါမင်္ဂလာပါရှင့်မင်္ဂလာပါအန်ဒီမင်္ဂလာပါရှင့်ဟုတ်ကဲ့ပါဘာမှမဟုတ်ဆိုတဲ့အနေတို့ဘေးကလာကြလဲအန်ဒီရရန်ကုန်ကအန်ဒီရရန်ကုန်ကအန်ဒီရောလောက်ကပါရှင့်အော်ဟုတ်
ตาบ่ได้เนี่ยล่ะอ๋อตาบ่ได้เนี่ยล่ะอ๋อตาบ่ได้เนี่ยล่ะอ๋อโอเคตาสะยงลูกอ๋อเนี่ยอันนี้จะจ่าหน้าอีกบาไล่จิไล่ปู่ไปอ๋อโอเคอันนี้เราอร่อยกว่ายอดปูล่ะอันนี้ยอดปูอ่าไม่ยอดปูอะคุณมาปฐมบ่ซอยอดปูอ่ะบ่อ๋อโอเคบ่โหอันนี้เราอันนี้ไปบ่คอเลยอันนี้อ่ะดอกบ่มุกครับดอกบ่มุกค่ะอันนี้อ๋อมันหน่วยครับมันหน่วยอ๋อโอเคอันนี้ถ้าพี่ไปไปสัตว์ตัวจ๋ามาเลยอันนี้ตัวตองจีตองจีส
ဟုတ်ကဲ့ဟုတ်ကဲ့နောက်အခွင့်အခါကျွန်တော်တို့ရှင်ရောဒီလိုက်ကောင်မျိုးလာမယ်ဆိုလို့ရှင်ဘယ်နေရာတွေတော်ပြီးလဲပတ်ချင်စရာနေရာတစ်ခုဖြစ်မလဲအဲ့ဒီဒီထိပွင့်ကံ ตางวยสีดีเนาะอะไรนี่บ่ลบไปจ้ะลบไปอ๋อโอเคโอเคอันนี้ดีต้อขันซอดิแกนคนละ5กว่าเวทีได้อันนี้เบลาลงเนเวทีได้อ๋อเนเวทีบ่ลอกอันนี้เนี่ยอ่ะเนเวทีบ่เนาะอะคือว่าแลนนี่เปลี่ยนแล้วคาจ้ะတော့แบงค์กองน่ะอีโซดิแลนนี่อ่ะแลนยังจั่นน่ะดิอ๋อโอเคตะสีเนี่ยตะสีช่างหมดโหลงว่าอึดไม่เปลี่ยนอ๋อโอเคอันนี้อ่ะดีมาดีต้อขันซอดิอูอเมียนแล้วยောက်ผิดล่ะ ခဏခဏတော့ရောက်တယ်ခဏခဏရောက်တယ်ဒီနေရာကတကြံဆိုရင်အရင်ပြော့ပြကောင်းနေနေရအော်လူတို့မပေါ့ဘူးအော်တကြံဆိုဒီနေရာအရင်စီရပေါ့လူတို့မပေါ့ဘူးဒီအားလည်းလည်းရေးတကွန်နဲ့လေဒီနေရာလည်းအမီတောင်ဆဲအဲ့ချိန်ဆိုတကြံဆိုအရင်စီရအော်ဟုတ်ကဲ့အော်ဒါဆိုတကြံဒီမှာလာမယ်ဆိုလို့ရှင်တော့လူတွေအများကြီးနဲ့ပြောပြကောင်းနေဘာဆိုဒီရဲ့တလေးကပေါ့နော် ဒီတကူးဆိုရင်တလလုံးကကြောင်းတက်ပွဲဟုတ်ကဲ့တတိကျဆိုရင်လည်းတလလုံးကြောင်းတက်ပဲ okay. နယ်ဝေးက
ตีปูอีเชนนี่สุกาสีอะไรสีอะไรปะอ๋อสีอะไรสีอะไรลมเรือลาจาร์เลยลาจาร์ตีจาวเรียนมาตีจาวแบบของเราลมเรือลาจาร์เลยอะไรที่เนี้ยปูบอกเลยมาตีอันนี้อะไรลมเรือเชิดอะไรอ๋อโอเคว่าเนี่ยลมเรือมาตีอันนี้อะไรสุนาจาร์เลยโอเคที่มาโอ้โหตอนนี้ลูเรือปูสีกาลาเลยแล้วไปสุดเอเชียเนาะปูเอเชียเนี่ยชีไรเนาะคุณเนี่ย อ๋อคือสูตรเส้นยาอีโต้แต่เป็นเส้นยังเก่าหน่อยวะเนาะอ๋อโอเคยี่โน่สูตรเส้นนะที่จ้างแล้วนี่เราต้องมีเพื่อนวะอ๋อเจ้าเวรนั้นเส้นยาเต็มไปหมดแต่กูเพี้ยเจ้าเวรมาที่จ้างเพี้ยเพี้ยเจ้ามาแล้วกูว่าจะต้องตู้เวรนั้นที่เส้นเราไปหาวะเนาะคือสูตรร้านนี้เราเส้นเปียงหนึ่งวะเนาะอ๋อโอเคโอเคมาคุณพี่จะไปตู้เส้นมาเลยอันนี้เนี่ยอ๋อที่ลอยกลมอยู่ลายอะไรตู้จงเลยเนี่ยเรายาวไปประมาณเช่นอ๋อบ่เนาะกูมีอาว
အဲ့တော့ဒီနေရာဘောနော်နောက်လည်းလာအောင်ပါဘောနော်ဟုတ်ကဲ့ပါဟုတ်ပြီကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအနောက်ဖက်သစ္စာကံနဲ့အရှိဖတ်ထိပင်ကံကြောင်းမှာရှင်မြင့်တက်နေတဲ့ကံငယ်လေးတစ်ခုရှိပြီးတော့ဒီကံငယ်လေးကိုနဲ့ရေကံလို့ခေါ်ဆိုကြပါတယ် ကံပေါ်ပပလေးမှာလည်းလာရောက်လက်ပတ်ကြတဲ့ခီးတဲ့များအတွက်ခုံနှမ်းများပြုတ်လုပ်ပေးထားတာကိုမြင်တွေ့ရပြီးတော့တချို့ခီးတဲ့များတော့ထိပွင့်တာကိုဆောက်ဆိုင်ကြရလို့သိရပါတယ်။ကျမတို့ဖွဲ့သားများထိပွင့်ကံအလောက်ပါများကိုအပြည့်ဝခန်းစားရင်းနဲ့ထိပွင့်ကံမှာကံခုနှစ်ဆင့်ကိုဆက်လက်ထွက်ခွာခဲ့ပါတယ်။ ကံခုနှစ်ဆင့်ကိုမရောက်မီမှာတနီးလာလဲဆိုတဲ့ရွာတရာကိုဖျက်ကျော်ခဲ့ရပြီးတော့လန်ကီတခြားမှာရှိတဲ့သဘောအရှိဖြစ်အလောက်ပါများကိုလည်းမြင်တွေ့ခဲ့ရပါတယ်။ ကံများအစစ်စစ်ဖြစ်နေတာကြောင့်ဒီကံကိုကံခုနှစ်ဆင်းလို့ခေါ်ဆိုရခြင်းဖြစ်တယ်လို့လည်းသိရပါတယ်ရှင့်ဒီဘွက်ကံကိုလာမယ်ဆိုလို့ရှိရင်တော့ဒီကံခုနှစ်ဆင်းကိုလည်းမဖြစ်မနေလာသင့်ပါတယ်ဒီဘွက်ကံနဲ့ကံခုနှစ်ဆင်းကလမ်းသင့်ပါတယ်ရှင့်အားမှာရွာတရာကိုဖျက်ပြီးရင်တော့ဒီကံခုနှစ်ဆင်းကိုရောက်ပါတယ်ဘလို့ဖြစ်လက်ဆက်တဲ့လေနုလေအေးညာတိုက်ခတ်လာတဲ့အတူကျွန်တော်တို့သဘ
နေလာလေးဘုရားကျွန်တော်ဒီနေရာလေးပဲဖိတ်ခေါ်လိုက်ပါတယ်ကျေတေကိုလပလုံးနဲ့ငွေတောင်ပြီးမှကန်ခနစင်ရဲ့အလားကတော့ကျမတို့ကိုလက်ဆက်စွာနဲ့ကြိုဆိုလို့နေပါတယ်ရှင်။မြတ်ဗုဒ္ဓများရှင်ကံရည်ပြင်ဟာကြည်လင်နေပြီးတော့ကံရည်အောက်မှာရှိတဲ့ကြောက်သားရေမောများအလားကိုလည်းမြင်တွေ့ရပါတယ်။ဒီကံဟာကမာလက်ခီးတဲ့များလာရောက်လေ့ရှိတဲ့နေရာလေးတစ်ခုဖြစ်ပြီးတော့တောင်ချေတလျှောက်မှာရှိတဲ့အဆင်ဆင်ရှိနေတဲ့ရေကံများပဲဖြစ်ပါတယ်။ကျမတို့အဖွဲ့သားများကဲခနဆင်းရဲ့အလမခေတ္တခဏများနှစ်မျောမိရင်နဲ့အပြန်လန်းကိုခီးဆက်လာခဲ့ပါတယ်ဘိုင်ကောမြို့ကိုမပြောင်းမီမှာဒီမော့ဆူမြို့အပေါ်မှာရှိတဲ့ငွေတောင်စီကိုတွားရောက်ခဲ့ပါတယ်ဒီမော့ဆူလို့ရေးထားပြီးမယ်လေဒီမော့ဆူမြို့လို့ပဲခေါ်ဆိုကြတဲ့ဒီမြို့လေးဟာကျေးရွာပေါင်း160ကျော်ကျေးရွာအုပ်စု26ဆုရှိပြီးတော့ရက်ွက်တစ်ကွက်နဲ့ဖွဲ့စည်းထားတာဖြစ်တယ်လို့သိရပါတယ်။ဒီမြို့ကိုအလှဆင်ထားတာကတော့မြို့ဝင်ကငွေတောင်စေဖြစ်တယ်လို့ဆိုရမှာပါရှင်။ငွေတောင်စေကို1963 64ခုနှစ်မှာတည်ဆောက်ခဲ့ပြီး1964 65ခုနှစ်မှာပြီးစီးခဲ့တာဖြစ်ပါတယ်။ကဲအနက်ပေ30ရှိပြီးတော့ငွေတောင်စေမှာဒေမီအေက6100ကျော်ကိုရေးပွေးယူနေတာဖြစ်တယ်လို့သိရပါတယ်ရှင်။လေးစားပါတော့မြောပြည်သူညကိုမတော်များရှင်အခုမြောပြည်သူများမြင်တွေ့နေရတာတော့ငွေတောင်ဆဲဖြစ်ပါတယ်ငွေတောင်ပြည်ကိန်းဒီကညာတန်တားကြီးလို့လည်းတင်စားခေါ်လာတဲ့နေရာတစ်ခုဖြစ်ပါတယ်ရှင်ဒီကံရည်ပြင်ရဲ့အကျေကတော့ကျွန်တော်620ဧကောင်ရှိပါတယ်
မြန်မာပြည်မှာရှင်ဒီမော့စကိုင်းရဲ့ကိုရေးဖွဲ့သားတွေမြန်မာပြည်မှာထွက်ခရရပြင်းနဲ့ဒီမော့ဆုမြို့မှာရှိတဲ့ဒေသခံတွေအနေနဲ့ရေကလာရောက်ကြတဲ့ဒေသခံတွေတောရောက်လေပက်လေးရှိတဲ့နေရာများနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကြိုးစားရဲ့အကူတက်ဆက်ပေးရတာဖြစ်ပါတယ်အခုတော့အချိန်နည်းနည်းလေးနေပြီဆိုတော့ကျွန်တော်တို့ရဲ့အကူတက်ဆက်မှုကိုဒီညဝေရနာဖွဲ့ပြပါရှင်ဒီလိုအားပေးခဲ့ကြတ